ပြင်းတဲ့ပိုင်စကိုင်းတိုင်းရဲ့မျိုးလေးတစ်မျိုးပါရှင်မာပင်တစ်ခေါက်ရောက်ခဲ့တဲ့တွေ့တာကတော့တနကောပါပြင်းထမလင်းချဲကတာသူလာပကီမှာခင်ဗျာဆန်တကယ်ပဲချစ်စရာကျွန်တော်အစ်တဲရင်မပင်သူလေးပါ မပြေးထပ်ပိုင်စကိုင်းတိုင်းရဲ့မျိုးလေးတစ်မျိုးပါရှင်မာပင်တစ်ခေါက်ရောက်ခဲ့တဲ့တွေ့တာကတော့တနကောပါပြင်းထမလင်းချဲကတာသူလာပကီမှာခင်ဗျာဆန်တကယ်ပဲချစ်စရာကျွန်တော်အစ်တဲရင်မပင်သူလေးပါချစ်တဲ့ညာသူမှာသဘောလေးကောင်းကဖြူစင်မြတ်တာရှင်မပင်မျိုးလာတရားရဲ့တစ်ခုပါဝင်ပြင်းမျိုးမှစီမှာ ပြောရည်သူတောက်လို့သာစကားလေးတွေဖွဲ့နှွေးသူပြောတာလွမ်းမောဝေရစပါးကင်းစိမ့်စို့လေပြင်တော်မှာသူနဲ့နှစ်ယောက်သာတူသွားခဲ့တဲ့ယူကလစ်တန်းမှာရှင်းခုံလိုက်မောစရာကျွန်တော်ရင်မှာမေးလို့ပြင်မရပါ မင်းမရနိုင်မှာချစ်တဲ့ရင်မပင်သူ ခဲလို့သာတစ်ခေါက်ပြန်ခဲ့မှာတို့ရောက်လာရင်စီလို့ကြို့မြော်ပါချစ်ရဖြူစင်းမြတ်တာတရားနဲ့ချစ်တဲ့သူမို့တို့ရင်နဲ့မှာအစင်သာနေတိုင်းမမေ့ပါကိုချစ်တဲ့ရင်မပင်သူလေးရ မပြေးထပ်ပိုင်စကိုင်းတိုင်းရဲ့မျိုးလေးတစ်မျိုးပါရှင်မာပင်တစ်ခေါက်ရောက်ခဲ့တဲ့တွေ့တာကတော့တနကောပါပြင်းထမလင်းချဲကတာသူလာပကီမှာခင်ဗျာဆန်တကယ်ပဲချစ်စရာကျွန်တော်ချစ်တဲ့ရင်မပင်သူလေးပါချစ်တဲ့ညာသူမှာသဘောလေးကောင်းကဖြူစင်မြတ်တာရှင်မပင်မျိုးလာတရားရဲ့တစ်ခုပါဝင်ပြင်းမျိုးမှစီမှာ ပြောရည်သူတောက်လို့သာစကားလေးတွေဖွဲ့နှွေးသူပြောတာလွမ်းမောဝေရစပါးကင်းစိမ့်စို့လေပြင်တော်မှာသူနဲ့နှစ်ယောက်သာတူသွားခဲ့တဲ့ယူကလစ်တန်းမှာရှင်းခုံလိုက်မောစရာကျွန်တော်ရင်မှာမေးလို့ပြင်မရပါမေးမရနိုင်မှာချစ်တဲ့ရင်မပင်သူ ခဲလို့သာတစ်ခေါက်ပြန်ခဲ့မှာတို့ရောက်လာရင်စီလို့ကြို့မြော်ပါချစ်ရဖြူစင်းမြတ်တာတရားနဲ့ချစ်တဲ့သူမို့တို့ရင်နဲ့မှာအစင်သာနေတိုင်းမမေ့ပါကိုချစ်တဲ့ရင်မပင်သူလေးရ